နေနဲ့ပေါ့နော်အာဆရာခုနပြောခဲ့သလိုနိုင်ငံရေးဒီ IND ကျောင်းသားတယောက်အနေနဲ့ဆရာလှူရှာခဲ့တဲ့ခါမှာဆရာထောင်ချခဲ့တယ်ပေါ့အဲ့ထက်မှလည်းဆရာဒီဟိုဘေးဒင်းဆရာသားမဖြစ်လာခဲ့လို့ရှင်ဘိန်းကုံကူးနဲ့ရာစားတော့ဆရာဖြစ်လာမယ်ဆိုပြီးဆရာဒီတဲ့ဘက်ကကြာပြီဟုတ်ကဲ့ပါထောင်က3ဘတ်ကြာဘူးတော့ဟုတ်ကဲ့ကျွန်တော်ထပ်ပေးချင်တာဒီကျွန်တော်တို့ဒီဥဒ္ဒနဲ့တခါကြတယ်နောက်မိုင်းရပြင်းနဲ့ကြနောက်ဆုံး89မှာတခါကြနောက်ဆုံးအဲဒီကတော့ဒီဒီမိုကရေစီလှုပ်ရှားမှုအပြီးမှာပေါ့လေဟုတ်ကဲ့ပါဆရာအဲကျွန်တော်အဲဒီကတော့ NLD လှုပ်ရှားသူတယောက်နေနဲ့တောင်းကြသွားတာပေါ့ဟုတ်ကဲ့ပါဆရာတောင်းထဲမှာကြတဲ့အကြောင်းအရာတိုင်းကအကြောင်းအရာတိုင်းကကျွန်တော်အတွက်ဘုသူတာဖြစ်စရာတွေပဲပေါ့တောင်းဆိုတာဘဝတက်ကြိုလို့ရှင်းတော့ရေးထားတာသိနာမလဲတော့နောက်တကယ်ဖြတ်သန်းကြည့်တဲ့အခါမှာထောင်နေရစကားတခုရှိတယ်။ထောင်မှာနေတတ်ရင်ကျင့်တတ်ဆရာကြီးဆိုတာဟုတ်တယ်။နောက်ထောင်ဆိုတာခန့်ညံ့တဲခုကန်နဲ့တူတယ်ဆိုတာလည်းတကယ်ဟုတ်တယ်။တကယ်နေတတ်ရင်ပေါ့။ထောင်ထဲမှာလူပေါင်းများစွာရှိတယ်။လူပေါင်းများစွာရှိတယ်။ဘယ်ကနေစတင်နေတာလဲ။ကပိုက်နိုင်ငံနေစပြီးတော့နောက်ဆုံးဥပဒေပညာတိသင်လို့ရပထမအကြိမ်ထောင်ချဒုတိယအကြိမ်ကျတော့ဒီနိုင်ငံရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေစာပေအကြောင်းအရာတွေလေ့လာဘူး။နောက်ဘေးဒင်းဆရာဖြစ်နေပါပြီဖြစ်တဲ့အချိန်မှာတတိယအကြိမ်ထောင်ကြတော့ကံအားလျော်စွာဆရာကြီးမိသင်္ကန်းနဲ့တွေ့တော့လေဘေးဒင်းတက်တွေထပ်တင်ကြခဲ့ရတာပေါ့အဲ့တော့ထောင်ဆိုတာနေတတ်ရင်ကျန်တတ်ဆရာပဲပေါ့အာဟုတ်ကဲ့ပါဆရာအခုဆိုလို့ရှိရင် 2015 မြန်မာပြည်သူလူထုရဲ့နိုင်ငံရေးစီးပွားရေးလူမှုရေးအခန်းကဏ္ဍတွေကအရန်စိတ်ဝင်စားဖို့ကောင်းတဲ့အခြေအနေအခိုက်အတန့်ရောက်ရှိနေပါပြီဆရာအာကျွန်တော်တို့တစ်ပတ်ခါပြန်ကြည့်မယ်ဆိုလို့ရှိရင်လေဝန်ထဲဆရာတွေကိုကြုံတွေ့ခဲ့ကြပါတယ်။ရေဖေးလို့ကိစ္စမျိုးတွေပေါ့ဆရာရယ်။အာတစ်ဖက်မှာဆိုလို့ရှိရင်လည်းကျွန်တော်တို့အားလုံးစိတ်ဝင်စားနေကြတဲ့ကျွန်တော်တို့နိုင်ငံရေးအကြောင်းအရာတွေလည်းရှိပါတယ်ဆရာ။အဲ့ဒီအပေါ်မှာလည်းဆရာရဲ့သုံးသက်ချက်နဲ့အတူဖြစ်တည်လာမဲ့ယက်တိမှုတွေကိုလည်းမှတ်တမ်းတင်ကြပါတယ်ဆရာ။ဟုတ်။ပထမဆုံးချက်ကရေဖေးရတော့ဒီနေ့တည်းမှာရေချင်းမယ်ဆိုတဲ့အကြောင်းအရာကတော့ကျွန်တော်တို့ဗေဒင်ပညာမှာဆင့်ဆက်ပြောခဲ့ပြီးသားဖြစ်တယ်။ဝါထက်တဲ့နဲ့ဝါဆိုနှစ်ခုရှိတဲ့နဲ့ဗမာမှာတလမှာ12လတနှစ်မှာ12လရှိတယ်လို့တကလေ13လရှိတဲ့အခါဝါထက်တဲ့ပေါ့။အဲ့ဒီဝါထက်တဲ့နှစ်တွေမှာရေကြီးတဲ့အလေထားရှိကိုရှိတယ်။ကုန်းခေါင်ခေါင်တောင်ရေတက်ကြီးတတ်တဲ့သဘောရှိတယ်။ပါစို့ဥဖို့လက်ထုတ်တဲ့စာအုပ်လို့ပြောရင်လည်းမမအောင်ပေါ့ဟုတ်ကဲ့အဲသူ့ရဲ့စာအုပ်ထဲမှာလောကဆိုရုပ်ပြပိဒံထဲမှာလောကဆိုဗာဒိပဲလေလို့ဖွင့်ရင်အဲ့တိုင်ဖွင့်ဆိုရဲဟုတ်ကဲ့ပါအဲလောကဆို chaos ပေါ့ဖျို့ဖျက်ဖြစ်စဉ်တခုပေါ့ chaos ကနေအလုံးကိုညင်သွားတဲ့အချိန်မှာဖို့တတ်နဲ့အမတ်တနှစ်ခုရှိတယ်ဒီဟာကိုကျွန်တော်တို့အလွယ်ဆုံးနားလည်အောင်အစားထုတ်ပြီးတော့စကားဖြစ်ပြောရင်တော့ယင်နဲ့ယင်တပါပါယင်ဆိုတာကအမတ်တပဲကိုပြောတာယင်ကအဖို့တတ်စွမ်းအားကြီးတာကိုပြောတာအဲ့တော့စွမ်းအားကြီးနဲ့စွမ်းအားသေးမှာလာမယ့်အနာဂတ်တန်းပြီကိုစွမ်းအားကြီးတွေနဲ့လွှမ်းမိုးလို့မရအောင်စွမ်းအားကြီးဆိုတာအဖို့ဓာတ်စွမ်းအားအဖို့ဓာတ်စွမ်းအားဆိုတာကဒီကြီးမားတဲ့စွမ်းအင်ကြီးတွေနဲ့လောက်တံမျိုးဥမာလက်နဲ့တို့ရှင်းမင်တော့ဒီလိုစွမ်းအားတွေနဲ့တန်းပြီကိုပြုပြင်တာမျိုးလုပ်လို့မရအောင်စွမ်းအားငယ်ထင်းလို့ရမှာဖခင်နဲ့မိခင်နှစ်ပါးလို့ပေါ့ဗျာဟုတ်ကဲ့ပါဖခင်ကကြောအင်အားကြီးနဲ့သူကယင်တတ်ပေါ့မိခင်ကယင်တတ်တဲ့ဘာမေတ္တာနဲ့သွားမယ်ဒါမှမဟုတ်နူးညံ့သိမ်မွေ့ဆိုတော့သွားအဲ့တော့အလင်းတန်းလေးလို့ခေါ်တာတန်းပြေအနာဂတ်လာမယ့်အနာဂတ်မှာဖို့ဓာတ်မတ်တန်တစ်ခုရှိရင်မတ်တတ်တဲ့ဘာရဲ့လွှမ်းမိုးမှုနဲ့တန်းပြေအနာဂတ်ကိုခင်းကျင်းပြီးတော့သွားမယ်ဆိုရင်ထူးခြားတဲ့အနာဂတ်တစ်ခုကိုကျွန်တော်စက်တက်ရောက်ရှိသွားနိုင်တယ်ဆိုတဲ့ဘာပေါ့ဒီအကြောင်းအရာကိုကျွန်တော်ပြောချင်တာပေါ့